ဒီဗီဒီယိုကစိုက်ဝါလည်းမဟုတ်တလို့ fake news လည်းမဟုတ်ပါဘူးပူပူဆိုးလာတဲ့အခြေအနေစနစ်ဆိုးကြီးထဲမှာနိုင်ငံထဲကိုစမတ်ဖုန်းတွေမဝင်လာတော့မယ့်အကြောင်းဗီဒီယိုလုပ်ပေးသွားမှာပေါ့နော်ဗီဒီယိုကိုအတူဆုံးချုပ်ပေးထားတဲ့အတွက်ကြောင့်မလို့အဆုံးနေကြည့်မယ်လို့ထင်ပါတယ်ပုံမှန်တစ်ခုပြပြမယ်1948လွတ်လပ်ရတဲ့အချိန်အစားလို့သူတို့နိုင်ငံကအခုချိန်မှာစီးပွားရေးအခြေအနေအဆိုးဆုံးဆိုတဲ့ရလဒ်နဲ့ကြုံနေရတာ luxury ပစ္စည်းတွေအကုန်လုံးကိုဝင်ခွင့်ကန့်သတ်လိုက်တယ်ဒေါ်လာဈေးမမျှတာရဲ့နိုင်ငံမှာဒေါ်လာတွေရှားလာတာကလည်းအခုလိုမျိုး economic crisis ဖြစ်စီတဲ့အကြောင်းရင်းတွေကတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဒေါ်လာတွေပြန်ထိန်းမှုစူးစမ်းရင်းနဲ့တတ်မှတ်ထားတဲ့ဒေါ်လာထက်ကျော်ရင်နိုင်ငံတွင်းကိုဝင်ဖို့အဲ့ကွန်မရှင်ကိုခွင့်မပြုတာပိတ်ပင်တာမျိုးတွေလုပ်တာပေါ့အဲ့နောက်ပိုင်းမှာထပ်ပြီးတော့ဖြစ်လာမှာကဖုန်းတွေ laptop တွေပါနိုင်ငံတွေကိုတွင်းတော့အကန့်အသတ်နဲ့တွင်းတော့မှာပေါ့နော်ဆိုပုံမှန်ဖုန်းတွေလောက်ကတော့ okay တယ်ဒါပေမဲ့ဈေးကြီးတဲ့ smartphone တွေဥပမာအနေနဲ့ပြောမှဆိုဈေးကြီးတဲ့ iPhone တွေရှိမယ်ဈေးကြီးတဲ့ Android phone luxury brand ဆိုတဲ့ပုံစံမျိုး like foldable phone တွေပေါ့နော်အဲ့လိုဖုန်းတွေကတတ်မှတ်ထားတဲ့ဒေါ်လာ amount ထက်ကျော်နိုင်တဲ့အတွက်ကြောင့်မလို့ကနခံရမယ့်စီးရင်ထဲမှာတစ်ပြေးနေရပေါ့ပြီးတော့ TV ဆိုရင်လည်း32လက်မနဲ့အထက်ကိုပြီးမတွန်းတော့ဘူးဆိုတဲ့ပုံစံမျိုးအာဒါမှမဟုတ်ကုန်ကားတစ်စီးဆိုရင်လည်းဘလောက်ပဲတည်ရမယ်ဆိုတဲ့အခြေအနေမျိုးတွေကဖြစ်လာနိုင်နေပေါ့လုံးဝအမောင်ထဲကိုရောက်သွားပြီးတော့အားလုံးနဲ့တစ်ပြေးပြေးအလန်းဝေးသွားမှာပေါ့အခုကျွန်တော်ပြောနေတာတွေကပုံမြင်ဆိုပေမဲ့လို့အပြင်မှာတကယ်ဖြစ်နေစဲနဲ့ဖြစ်လာတော့မယ့်အကြောင်းအရာတွေကိုကျွန်တော်ကြားထားတဲ့အချက်လက်တွေအများကြီးတွေကတချို့တော့ကောက်နှုတ်ပေးတာပါเนาะအထင်တော့မလွဲပါနဲ့1948ခုနှစ်ကစပြီးလွတ်လပ်ရတဲ့တရုတ်လင်ကနိုင်ငံအကြောင်းပြောပြပြထားတာဖြစ်ပါတယ်ဘာလို့ဆိုလို့ခြင်းနဲ့ဘာကိုရည်ညွှန်းခြင်းနဲ့ဆိုတာကိုလည်းအလုံးမဲ့သဘောပေါက်ကြမယ်လို့ထင်ပါတယ်ကျွန်တော်ကဂျွန်ဖြစ်ပါတယ်အားလုံးဟုတ်ပါ